ရွှေမန်းတို့ပွဲမှာဆရာကျော်လင်ကလည်းတာနာမိုးသိပ်ဘက်ကနေရဲရဲဝံ့ဝံ့ရက်တီးပြီးတော့အပိစကားပြောခဲ့တာကိုတွေ့ရပါတယ်။တခြားသူတွေကကြောက်ပြီးပုံနေတဲ့ချိန်မှာဒီလိုစကားမျိုးကိုပြောတာအရန်ကိုမှအားရှိစေခဲ့ပါတယ်။တာနာမိုးသိပ်သမီးရေစိတ်အေးချမ်းပါစေ။သမီးရေဘသူတွေဘာပဲပြောအားလုံးကိုကြော်ခိုင်းပြီးနှစ်သစ်စီကိုရှစ်ဆက်ပါမနက်တိုင်းနေထွက်ပြီးညနေတိုင်းနေဝင်လာပါပဲနေ့ရက်တွေဆိုတာအချိန်တန်ရင်တော့ပြီးဆုံးသွားမှာပါနှစ်သစ်ဘဝတဲ့နဲ့ဆက်လက်ရှောက်လန်းပါတနေ့ကျရင်ဒီလိုဖြစ်ပျက်တွေကိုပြင်ဆင်စားတဲ့အခါအချိန်တွေကုန်တာများလိုက်တာငါရဲ့အင်အားတွေကုန်အောင်ငါဘာလို့ဒီကိစ္စတွေကိုလုပ်ခဲ့မိတာလဲလို့တွေးမိပါလိမ့်မယ်တစ်ချိန်မှာဒီအရာတွေအလုံးဟာငါ့အတွက်ကောင်းဖို့ဘုရားကစီစဉ်ပေးတာလို့ကျေးဇူးတော်တင်နေမိလိမ့်မယ်ဝှေ့ကျွေးရှိလို့ပေးဆက်ရတာဆိုရင်လေသမီးရဲ့ဝှေ့ကျွေးကုန်ပြီလို့သာတမိုက်လက်ပါတော့တောက်ပတဲ့နှစ်သစ်စီကိုသမီးကြိုဆိုလိုက်ပါဆိုပြီးတောက်ပတဲ့နှစ်သစ်ကိုကြိုဆိုလိုက်ပါသမီးချစ်တဲ့ဆရာကျွန်းလင်းဆိုပြီးယခုလိုမျိုးရေးသားဖော်ပြပေးခဲ့ပါတယ်မြမရုပ်ရှင်လောကရဲ့ထိတ်တန့်မင်းသမီးတဦးဖြစ်သူကယ်ဒမီဝင်းမွန်ရွှေမှာတော့မရောက်နိုင်မင်းသားစုနဲ့ဆက်ဆက်နေတော့ထုတ်လုပ်ရေးလုပ်ငန်းများတွင်ပူးပေါင်းလုပ်ကိုင်လာနေပြီး2023ခုနှစ်နောက်ပိုင်းမှာစစ်တပ်နဲ့နှိစက်သည့်စီးပွားရေးလုပ်ငန်းရှင်နိုင်ဖြိုးကျော်နဲ့လက်ထပ်ခဲ့ပါတယ်။နိုင်ငံရေးပြောင်းလဲတွေကြားထဲမှာမရောက်နိုင်သမီးခင်သီရီတပ်မုံကြီးစီးပွားရေးလူယုံနိုင်ဖြိုးကျော်ကိုခင်မိုးဖြစ်ကနေရွေးချယ်လိုက်ခြင်းဖြင့်ပြည်သူ့နေစက်ကျင်သောဘက်တွင်တေချာပေါက်ရက်တီပြသခဲ့ပါတယ်။ရင်းတို့စစ်တပ်ဘက်တော်သားဖြစ်နေရက်တီမှုများသည့်2024ခုနှစ်အတွင်းကယ်ဒမီဆုရရှိခဲ့ပါတယ်။ဝင်းမုံရွှေရင်မှာဆရာနာမသိမ်းမီကာလအတွင်းမှာ2016ခုနှစ်ကစစ်တပ်ခေါင်းဆောင်တဦး၏မိသားစုဝင်များကယင်းနှမြုံနှံထားသည့်ရုပ်ရှင်ထုတ်လုပ်ရေးလုပ်ငန်းတစ်ခုနှင့်တည်သက်စာချုပ်ချုပ်ဆိုကလက်တွဲလုပ်ကိုင်ခဲ့ပူပါတယ်။စစ်တပ်ခေါင်းဆောင်နှင့်သမီးဖြစ်သူခင်သီရီတပ်မွန်မှာငွေကြေးများပြားယင်းနှမြုံနှံထားသည့်ရုပ်ရှင်ထုတ်လုပ်ရေးလုပ်ငန်းတစ်ခုဖြစ်သည့် Seven Film Production နှင့်တည်သက်စာချုပ်ချုပ်ဆိုခဲ့သည့်မင်းသမီးတူဦးလည်းဖြစ်ပါတယ်။ရခိုင်နယ်ကမင်းအောင်လှိုင်သမီးခင်သီရီတပ်မွန်ဘလူပလဲလုခဲ့တော့လဲရင်းချိန်မှာဝင်းမော်ရွှေကြီးကိုနိုင်ငံရေးအခြေအနေမပြင်းထန်တော့ကြောင့်ပြည်သူများကဝေဖန်မှုသိမရှိခဲ့ပေသို့တော်လည်း2021ခုနှစ်ဆရာနာသိမ်းယူမှုနောက်ပိုင်းတွင်စစ်တပ်နှင့်ပူးပေါင်းသည့်မြေသည့်လုပ်ငန်းမဆိုစန့်ကျင်သည့်လူထုလှုပ်ရှားမှုများပေါ်ပေါက်လာစေရာသူမ၏အတိတ်ကလက်တွဲမှုများသည့်ဝေဖန်စရာဖြစ်ပေါ်လာစေခဲ့ပါသည်2022ခုနှစ်ဧပြီလတွင်အထွေထွေတပိတ်များပေါင်းဆက်ညီနိုင်ရေးအင်အားကဲ့သို့အဖွဲ့အစည်းများကဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုများတွင်ပါဝင်ခြင်းမရှိဘဲစစ်တပ်နှင့်ပူးပေါင်းလုပ်ကိုင်နေကြတယ်လို့ယူဆရသည့်အနုပညာရှင်များအပေါ်လူမှုရေးများပြည်ထန်ချမှတ်ရန်အတွက်တိုက်တွန်းလာသည့်ထုတ်ပြန်ကြေညာချက်များတွင်လည်းဝမွန်ရွှေရည်သည်အမည်ပါဝင်ခဲ့ပါသည်ဝမွန်ရွှေရည်ပေါ်မှာလူထုရေးဝေဖန်မှုများမိတော့များပြင်းထန်လာရခြင်းမှာ2023ခုနှစ်နိုဝင်ဘာလတွင်မြောက်လိုက်သမီးခင်သီရီတပ်မွန်၏စီးပွားရေးလူယုံနိုင်ဖြိုးကျော်နှင့်လက်ထပ်ခဲ့ခြင်းပဲဖြစ်ပါတယ်နိုင်ဖြိုးကျော်သည်စစ်တပ်နှင့်အကျိုးစီးပွားရာနှိစက်မှုရှိသူအဖြစ်နဲ့လူသိများခဲ့ကြတာလည်းဖြစ်ပါတယ်။နိုင်ဖြိုးကျော်မှာစစ်ကောင်ဆောင်သမီးနဲ့အတူထုတ်လို့ရေးများကိုလည်းအတူပူးတွဲလုပ်ကိုင်နေတာလည်းတွေ့ရပါတယ်။ရင်းပြင်မှာတော့နိုင်ဖြိုးကျော်ကမင်းအောင်လှိုင်သားသမီးများနဲ့အတူပြည်တွင်းတွင်လျှက်စစ်ကားများတင်သွင်းရောင်းချခြင်း၊ဆိုလာပစ္စည်းများရောင်းချခြင်းစစ်တပ်အတွက်